မြမရိုးရာအတားတဆင်းအချိန်ကိုတော့ရောက်လာကြပါပြီလားဒီနှစ်သိန်းချက်လည်းပဲမပြောရပြန်ပါဘူးလေအိုးရေနှစ်တရာလိုပဲလူတွေအကုန်လုံးစိတ်လို့ကိုလို့နဲ့ပြောနိုင်တယ်တကြံဆိုတဲ့အချိန်လေးကိုအမြဲဆုံးရောက်ပါစေThank you.
ထပ်ပဲလို့ရှိရင်ဟိုနားထဲကိုပြီးပြောပါလေညက်တော့ကိုမှာမဖြစ်ဘူး။တော့ဘာလို့ဘာမှမခိုင်းဘူး။အမေအဆက်ပြောက်သွားရဲ့ကျင်းရိပ်မရပါဘူးနည်းလို့ရပါရဲ့ဒီနှစ်ချက်ကိုရေးသေးတော့ပဲပို့ချက်ပြီးတော့နောက်လောင်းလောင်းနောက်လောင်းလောင်းမြောင်းမြောင်းနောက်မြောင်းနေသွားပခုံးပခုံးစရာ